Okay. Yeah. Strip it down, no? Okay. Yeah, that works well. Come on, come on, David. Huh? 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 Oh, I have to die. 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 ကိုယ်ညောင်းမှန်းထားတယ်တဲ့နော်နာကောက်ကောင်းမလေးရဲ့ อีบ่วะหมอเล่นท่าเราก็เสกขึ้นไปมีอ่ะสิไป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 สิมาวะอีซี่อ่ะเนาะเปลี่ยนเตียนได้สิมั้ยเออๆๆได้สิมั้ยเปลี่ยนได้สิมั้ยพี่ว่าจนเราผิดชิงด้านเนี่ยดีอืมเปลี่ยนเตียนเนี่ยเปียอ่ะทีนี้มาไก่ไก่ไก่จมพูดได้มั้ยอืมก็ได้ต่อไปแล้วก็ไปเยอะสิ อ๋อนะกูอ่ะเออชินได้อย่างพูดเลยเย็นเนาะชินได้อย่างอ่ะชูยินได้อย่างอ่ะอะโลโลนี่ล่ะอ๋อยันล่ะโอเคเนาะคุณนี่ตาคุณนี่ตาเข้าได้มั้ยเออเนาะเออคุณนี่ตาลูโยยลูโยยคุณนี่ตาไปลูโยยนะเอาเต็มหมดลูโยยไปเลยจริงๆหลับดีอ่ะเออเออมาไม่ว่าอ่าย้ายจริงเลยจ้ะดีอ่ะไนท์ดูว่าลูชินจอไนท์กูอ่ะตะคู่แหละซ่าอ่ะนี่ตาไนท์เลยกว่าว่าเออ ကိုယ်ကလည်းမနေနဲ့ဘူးဆာဘာလိုက်တယ်ဟာအဲ့တော့ပြောတယ်ဘုံခွေထားတယ်ပြင်းချောင်းမှာစာခိုးချဘူးလားအဲ့ဒါဘယ်နှစ်တန်းလုံးဘယ်နှစ်တန်းလုံးငောက်လဲဆိုတော့ဟမ်မမရရအဲ့ဒါခိုးချဘူးလို့ပြောတော့ကြောက်မမရရချောက်တန်းမှာတစ်ခါခိုးချလို့ဆီယမမမိပါတယ်အရေးခံရတယ်ပြီးတော့ဆယ်တန်းမှာဘူးလို့ဆိုဆယ်တန်းပရီတက်စ်ဖြေတာဘာလို့တခန်းလုံးခိုးချတယ်ကျွန်တော်တို့ကတခန်းလုံးတကယ်ခိုးချတယ
ောင်းရှိတယ်သူတို့ကနွေးတယ်ပေါ့ပွက်လာအဲ့ထဲမှာဘိုင်ယိုစာအုပ်ကြီးခိုးထည့်လာအဲ့ဒီဘိုင်ယိုစာအုပ်ကြီးကကျွန်တော်တို့အတန်းရဲ့ pretext နော်တရားပြင်းအစိမ်းပြရမယ့်အချိန်မှာအဲ့စာအုပ်ကကျွန်တော်တို့တန်းလုံးပြီးပတ်ပြီးတော့နောက်ဆုံးကျွန်တော်ရဲ့ခုံအောင်မှာဆုံးတာအဲ့လိုကျွန်တော်တို့အတန်းလိုက်စာခိုးချခဲ့တယ်အဲ့ဒါမမရရပဲဘဝမှာတော့မမေးလို့မရကျွန်တော်ဆိုရင်ခုံကတော့ဘာလို့ဆရာမနဲ့ကျွန်တော်နဲ့ရှိတော့တန်းလိုက်ဆိုတော့ပေါ်ရှိရပေါ်ရှိရကျွန်တော်တို့အတန်းလိုက်ဆိုလို့ရှိရင်အဲ့ဒါဘဝဖြစ်တယ်မမရရအဲ့ဒီနှစ်ယောက်ရဲ့နာမည်လည်းကျွန်တော်ကောင်းကောင်းမှတ်မိသေးတယ်အဲ့တော့အဲတော်တော်လေးကိုပြောဖို့ကောင်းပါလေအဲ့ဒီအချိန်ကစာတကမှာခိုးချပါပြီဟုတ်ကဲ့ဆက်ကုနေတာဒါကိုလက်ခုပ်ကြီးပြည့်လို့ရအောင်ရလဲရအောင်ဟမ်ရအောင်ya ya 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 တခုအပြင်းရောမလားနှစ်ခုနှစ်ခုနှစ်ခုဟုတ်တော့ခုအပြင်းပါကျွန်တော်တော့ဟုတ်ပဲပဲတခုကြံနေတယ်ဒီအဲ့ဒီ10 2 3 4 5 6တုံးခုတော့လို့တုံးခုတော့လုံးလိုက်အောင်ပါအာတုံးခုကိုနေသားတုံးခုကျွန်တော်တရား3ရက်ကတရားတခုโอเคဟုတ်ပြီဝေးတုံးခုတော့ပြင်ရမှာဟုတ်တော့ဘောအဲ့ဒီစာဦးတာပြင်တော့မယ်စားလဲစားရမှာမင်းကိုနေကငါတောက်လျှောက်ကနော်နည်းနည်းမလွယ်မခက်လေးပဲနော်ကိုနေသားလက်ရရင်ခက်သွားတယ်ဟုတ်ခါရေးကြမ်းဖြစ်ဘူးအဲ့ဘယ်ရောက်လဲရေးကြမ်းတွေထဲမှာနဲ့ရေးကြမ်းထဲမှာဆိုတာကိုယ့်ရေးတွေဟုတ်ပြီအဲနေကိုဖတ်ပြမယ်နော်ရေးကြမ်းတွေထဲမှာသူ့ကိုအချင်းဆုံးလဲတဲ့အချင်းဆုံးနေသူ့ကိုအချင်းဆုံးသူ့လဲစားတော့မှာတော့စားမယ်ပါအဲခါလေးနဲ့ကျွန်တော်ရေးပြီးစားဟောအဲ့ဒါလားမဟုတ်တော့စားတော့တုံးကဖြေမှာလဲတရားကိုတွေ့ရေးပေးလိုက်မယ်လေနော်အဲ့လိုကိုစကိုရီယာနေပြီးတော့အရင်ရေးပေးလိုက်ပါရေးပါအမနာလည်းကော်ဖီမဲ့တူတူကော်ဖီကော်ဖီရကော်ဖီအများကြီးမလုပ်နဲ့အဲကျွန်တော်ရှည်သွားอยู่နားလေးနေကော်ဖီတောက်ပါမယ်ကော်ဖီဘယ်သူချစ်ဆုံးလဲနော်ပြေရတယ်လေခါခါလို့ကဲအဲ့ဒါသူ့ကိုချစ်ဆုံးလဲမပြောတော့အများကြီးရံမဖြစ်တော့ဘူးပေါ့ဟုတ်ကဲ့ရံဖြစ်စာချားလည်းမရှိတော့ဘူးရံဖြစ်ဟုတ်ရံဖြစ်မဲ့လူလည်းမရှိတော့ရှိပါဘူးတမဲလည်းရှိပါတယ်တမဲလည်းဒီမှာခြေလို့မကောင်းနေတော့တရားရတာတရားရနည်း short ရှိရှိတယ်ကဲဘာမှမဖြစ်တဲ့နေရတယ်ကဲနောက်တစ်ခုကနောက်တစ်ခုဟုတ်ပဲ
ได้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 ပြောလိုက်ပါဘူးအဲဒါလည်းမပြောအဲမပြောသူသာဟာကိုလေပြောတဲ့အမြဲရှိပြောတဲ့အမြဲရှိဘူးဟာဟုတ်အဲ့တော့တော့မရဘူးလားမရဘူးမရဘူးအဲ့တော့လည်းမရဘူးဟုတ်ဟုတ်ဘုံမဆက်တကယ်လို့ဘုံခေါ်ရပါပြောရမှာလေတကယ်လို့ခေါ်ဖြစ်ခဲ့ရလားအနည်းရောဖြစ်သေးတယ်နော်ဆိုတော့အာဒါတော့လည်းမရပါဘူးအဲ့ဒါကြောင့်လည်းမရဘူးဒါဟုတ်ပါလားကျွန်မနေအစီရလားအစီရလားအဲ့ဒါတော့လည်းနေအစီပြေးရလားဟုတ်အဲ့ဆိုဒီတိုင်းဒီမှာလည်းပြောလို့နေအစီပြေးရလားฮัลโหลตัดใส่ดูสินพี่เยล่ะบ่เอ๊ะจ๊ะมาบาซีบ่ซ้าเลยกว่าจ๊ะมาบาซีบ่แกเนาะตะคู่บาเอ๊ะจ๊ะเล็กจี้จี้เลยบ่จ๊ะก็ซ้าโหยุยไปขึ้นนี่พี่เอ๊ะผิดมั้ยผิดมั้ยดิเนาะคือเลยล่ะอ๋ออะเลยเลยเย้อ๋อไม่รอดเลยอ๋อเลยล้นน่ะกว่าอ๋อได้ยังด้วยมีบักกูเหล่งบีคีแทบกูล่ะအမှန်လေးပြောရမယ်ဆိုရင်ချိန်ရမရှိပါဘူးမလင်ဘူးတကယ်ပဲအပေါ်တည်းနဲ့သွားတည်းနဲ့ပေါ်တည်းပဲသွားရသွားမယ်ကွာတကယ်ရောသွားလင်ကြီးတော့မရှိပါဘူးဒီမှာတချို့တော့ရှိရကွာဒီမှာတချို့ကြတော့ဒီမှာမိသားမတိအောင်ခိုးထက်လာတာလို့ပါလေအာအမွေးရပါလေတကယ်ကြီးနေနေမကောင်းလို့ပါညာမမမဟုတ်ခိထက်တယ်ကွာခိခိုးထက်တာပါဒီမှာအမင်းကိုရရဟိုပါလေအေးပိုင်တယ်တော့မဟုတ်ပါဘူးဒါပေမဲ့မိသားလည်းဟိုကိုယ်လည်းကြတော့ကိုယ်လည်းရှိရပါဒီမှာမမရပါလေအပုံစံမျိုးကတကယ်ကြီးပုံစံမျိုးဆိုอ่าตั้วมั้ยဆိုလဲตั้วမှာပေါ့မတော့ဆိုလဲตั้วပေါ့อืมတော့ကာ easy เอ้ยไม่มีไม่มีแกๆๆๆแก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 ဆိုရင်ဈေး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 တော့မလုပ်နဲ့นะကနာတိကနာတိအေးအေးတော့ကျွန်တော်အေးကျွန်တော်ဖတ်ပြတာဒီကျွန်တော်အဲ့ဒီတည်းအောင်မထွက်တာဟာဘာလဲရီးစားပင်ရောက်ထားဘူးလေအာအဲ့ဒါဖြေလို့ရတယ်လေဒီကဲဒီလိုမျိုးတွေရောအေးကွာငါရောက်ဆိုငါရောက်ဆယ်ရောက်ဆယ်ရောက်ဘာအဲ့လိုတပြတ်လို့မရဘူးငါသိတယ်တမန်အရင်တက်များရတော့ကိုယ့်ကဲဒီမှာအရမ်းများရတော့ဒီမှာဒါမှမဟုတ်မရဖြေဖြေရမှာဖြေမှာစားရင်စားလိုက်ပါတော့ဘာရောအေးစားရင်စားရပါအများကြီးလည်းမကောင်းဘူးဒီမှာအရင်များရတော့အေးများများကိုယ့် image ကိုကြည့်ရတယ်ဘာဒီဘောနော်တမန်စားရင်လည်းဒီမှာပြည့်ကွာဒီကောင်များရဆိုတာသူစားအောင်မယ်တော့ကျွန်တော်စားအောင်မစားအောင်ပဲဒီတော့အေးနည်းနည်းတော့အဲ့ရတယ်ဖြေရနည်းနည်းကတိကအောက်ဖြစ်မှာဟုတ်ပါလားများလို့ရစမပြေဒီမှာကိုယ့်ကိုယ့်ရဲ့ image ကိုလည်းထိနေမှာဒီမှာစားတဲ့ပြင်ကပြေတတ်တယ်ခက်မှန်မိတယ်ဒီကောင်များနေဆိုလူကြီးပြီးတော့ပါသားစားလိုက်ပါမယ်ကျွန်တော်ပြေးပြီးတော့နော်ဟိုတူတူချက်ရေးပါတူရေးပါဒီမှာကဲချက်တော့ခင်ဗျာခင်ဗျာချက်တော့ကြည့်လားခင်ဗျာ coffee လားချက်ခင်ဗျာအဲ့တမ်းမြာကြီးလားမြို့ကြီးမြို့ကြီးလားမြို့ကြီးမြို့ကြီးလားခရမ်းကြီးလားခရမ်းကြီးကသူကအရင်ပြေးစားကြီးခရမ်းကြီးကသူကချက်ပြေးမယ်ခရမ်းကြီးကသူကကျင်းမယ်နော်ကျွန်တော်ချက်လုံးကြည့်ကျွန်တော်တမ်းမြာဒီဘက်ထပ်ဆောင်လို့ရတယ်ပြရတယ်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 ငယ်ကြီးငယ်ကြီးရှိတယ်ငယ်ကြီးရှိတယ်ဟုတ်တယ်ငယ်ကြီးရှိတယ်တမ်းမြာတောင်ငယ်ကြီးစားရုပ်ကြီးစားကျွန်တော်အလုံးနဲ့သဘောတူညီချက်ပဲအရင်ဆက်မဲ့ပုံပဲကျွန်တော်ငယ်ကြီးဒီမှာဟုတ်ကဲ့ကျွန်တော်ငယ်ကြီးဒီမှာစားနိုင်ကျွန်တော်ငယ်ကြီးစားနိုင်ဘယ်မှာဘောဘာလဲဟုတ်ပါလို့ပါစားတော်နေကလေးကဟုတ်ခရအောင်စားနိုင်တယ်ပြရကျတော့ဆားလိုက်တယ်ပြုတ်ကျတော့ဟာဟာကိုကြိုက်တယ်ယူလိုက်မှာနော်ဒါအားကြီးလည်းမသေးသေးနဲ့ဘောဟုတ်ကဲ့ဒီကွာချက်တူကြီးကဒီလားလားဒီလားလုံးလုံးဟာဖီတာကောင်ရကိုရက်3 3ဆန္ဒတော့အဖြစ်အဲကိုနေကိုနေသားတခါလာပြီးတော့ဆိုရှယ်ရီလာတဲ့ပုံနဲ့အမှန်မှဖြေတော့ရတယ်ဒါပေမဲ့လေပြောပြန်မှာတိရဲအမှန်တိရဲဟဲ့ဟိုလက်ပြန်မချိုးတော့ဘူးကဲအင်းဆက်လက်ဆေးတောင်းကြော်အောင်ဆိုတော့ဒီအဲ့ဒါအေးပြဿနာရှိတယ်ပြန်ချိုးနေတော့ဘာလို့အဲ့ဒါအတိရလို့အတိရဆိုတော့တကြနေတယ်အေးဟုတ်တယ်ဆိုတော့အာဆေးရတယ်မှာအာဆေးရတယ်မှာငါမပါဘူးဆိုတော့ပြန်လာဆက်ဆေးရတယ်ကောင်းအောင်မှာတိရတယ်မှာအဲ့လိုပဲဟိုပါဖြစ်တယ်ဟောဘလုံးမန်းအောင်တိဘာကြောင့်လဲခါခဲ့တာအေးဆောင်းနော်ဒီလူရှောက်ပြောတာပညာလို့ဖြစ်မှာဆိုတော့အေးကမေးတော့ good day to band အင်းအပြည့်ရောအကျမ်းမကြီးကောင်းတယ်ကျမ်းမကြီးကောင်းတယ်ကောင်းတယ်ကျွန်တော်ဖြူဆိုရတယ်ကျွန်တော်ကောင်းတယ်ဒီနေရာရတာဒီနေရာကောင်းတယ်ဒါပေမဲ့ဒီကွာတော့မပေါ်ဘူးကိစ္စတွေလက်ကောက်ပဲပြေးသွားတယ်ကောင်းတော့ဒီနေရာရတာကူလေးလည်းဒီမှာမကောင်းစီရကွာကျေးဇူးတင်တယ်ကျေးဇူးတင်ပါဘာမျိုးလဲငါပဲဘောဟုတ်လား
没办法，我天天拿来给他补呀。在家里，在家里，哈哈哈哈哈哈。哎呦，也见你过，要家里亲亲。给，要家里。哈哈哈哈哈哈。要家里亲戚陪奶看，要不啦？家里亲戚。哈哈哈哈哈哈。啊，那个皮嘛，皮呗，皮的。我那没看呀，我对面都在没了，我那没看呀，我。你对面都在啥了？我说是哦。啥了？皮就是拉不干呀，把肉洗的，但是哦，阿来我呢。我阿来我阿来，都没我，都没洗过，皮那里是吧？洗我没来呀，那我没来。这里没了，没来吧？啊，葫芦我洗的。葫芦，葫芦，我来了。Hello, hello, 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 h哎呦喂 ！OK， 不玩了，不玩了，这老娃，不来今天拍了，拍了，他们那还没有呢，没地点了，地点地点，不是了，地点了，地点多了，古城嘛咯，南充，对，对，南充没过去吧？对啊，哎呦，南充没过，过年大伯拍别的呢，哎，过年大伯拍完了，老了，过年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 ，不嘛，啥鱼？啊，是乌鱼，不嘛，冬菇啊，不嘞？啊，不嘛嘛，脑袋呀，哎，脑袋呀的呀，冬菇。啊，你那手机不就啥个呀？啊，哎不，哦，冬菇呢？天嘛啦，冬嘛。冬菇啊，没啥，那苦那苦了，我就冬菇了。冬菇干对的，盐对的，那苦那苦了了的。冬菇老贵的，那贵那贵什么？那贵什么？哎，老贵。非得要你养的嘛，恐怕几个。我阿拉做地多了，就那路里要路，哎，泥工皮来，跑来做地泥工啊，就那路爸妈不好吧？哎，路南大亚的还苦地多些嘛？哎，哎，路地要苦地皮来。那我话就那路，我来他，昆明过来的，昆明过来的，我来没去到过，昆明过去的。路地要过呗，沿切皮了，哎嘞，南大亚的他妈都是路地要过呗，沿切皮了。อาเชนอเมริกาจังหวะมูฟออกมาเล่นหน่อยเดียวไอ้ที่มาเป็นจังหวะนี่แค่เชนโตจ่าเลยเนี่ยเนี่ยต้องนิ่งงานแล้วเราจ่าเลยเดียวเดียวอะลูกตัวไอ้ที่เชนเนี่ยไอ้เชนเราเออยังก้าวหน้าบ้างตัวยังเจ็ดเดือนไปเนี่ยทำให้บัวไอ้ที่เปลี่ยนวิโรพัฒนาเลยเชนคู่ยาวเลยเชนมาน้องน้าตัวเธอกูงานลูกน้องแข่งก้าวไม่รู้เลยห่างรู้ด้วยไงบาลูกเลยตัวไอ้ที่เชนมากูปีขึ้นเลยเชนไปแก้ในเชิงตัวว่ากูตะคุ่มเนี่ยเป็นที่เศร้าลุยอะไรในทางคู่ชีแต่ไม่อะไรจังเลยลุยชูแก่ตัวน้องน่าอยากเราหมดทำไมไอ้บ่น้องน่าอยากเลยบ่ไอ้ตัวไอ้ตะคุ่มชีเด็กก็ซ้อซ้อซีๆมุ่งฟังมาลงในในที่ทางคู่ชีเด็กโอเคไอ้ห่าตัวเมียชัดเจนแก่บุญเนาะที่บุญเนาะเราแต่ช่วงนี้แต่ช่วงนี้เซนี่จะไปแค่อะไรวะเชิงนี้โอเคเชิงนี้ที่มาที่โอ้โหเจ้าจ้าว่าที่มาตัวเมียเนี่ยไอ้หนูที่บุญเลยที่ที่เท่าอยู่เลยที่ที่ใหญ่กว่าที่ดีกว่าแต่ช่วงนี้มาเอาตัวที่เมียเชิงนี้อ่ะกงลูกกว่าที่มาตัวก่อนเลยตัวได้ตัวได้กว่าตัวตัวได้หามาตัวเมียกว่ามีกำลังดีด้วยกว่าที่มาไอ้หนูเลยชี้แค่เลยว่าทำไมน่าสนใจน่าจะต้องไปตะคุ่มว่าบลู move on เราเลยคนเดียร์นี่แค่เราแบบคนน้อยเราแค่เราเราเพราะฉะนั้นบลู move on เราเลยสุดาจนเราเลยคนน้อยเราดูว่ามันตะคุ่มตะคุ่มเราโอ้ส่งในจงในใจนี่ก็อ่ะสุดาบลู move on เราเลย move on เราได้กันมาเบียร์ก็มองนี่แหละนี่ก็เทปจ้ะว่า move on เราได้เทปจ้ะเดี๋ยวเดี๋ยวเราไม่ดูว่าเดี๋ยวเดี๋ยวเราไม่ดูไม่เปียวรู้ไหมเปียวไม่ใหญ่แต่ไว้เปียวตาสว่างบ่เออรู้ไหมมุ้งฟงเลยก็ช่วงแรกจะมาเปียวไปรู้เทนแล้วบ่เทนแล้วสาวเลยเออมุ้งฟงเลยเทปสีนะเทปสว่างแล้วกูเทนแล้วสาวบ่เทนเราบ่เนาะจะได้เจ้าเราไม่ดูเลยเนาะจะเนาะเราไปรู้เทนแล้วสูรุ่ยไปรู้จ่อแผ่เลยบ่เนาะสว่างจะมาเปียวรู้ไหมจะเนาะเราไอ้ยาจะมาขันท้าเลยอ่ะที่ว่าอีขันท้าเลยไปรู้สิจะเนาะท้ายอยู่ละแค่มือบ่เนาะทีเดียวอยู่อ่ะชีตยาอยู่จะเนาะเราอ่ะทำอะไรเล็กดูชูได้เออเล็กดูชูท่าเด็ดไอ้ตัวดีไอ้ชีตยาวเนาะก็น่าจะเห็นสิรู้แบบเปรียบเทียบเห็นสิรู้แบบเปรียบเทียบอย่างนี้ไอ้ดีไอ้ชีตยาว
ကိုကကျွန်တော်ထင်တဲ့အထင်ဆိုရင်လက်ခံလက်ခံနိုင်မှုအရင်ကြိုးစားလေးပဲအဲ့လိုလက်ခံနိုင်ပြီးတော့မှကျွန်တော်တို့တခြားစတက်ပြီးတော့ကျွန်တော်တို့ဆက်သွားလို့ရမှာပေါ့နော်ဒီဟာကြီးကိုမလက်ခံနေတဲ့ရွေးကကျွန်တော်တို့ကရှေ့ဆက်လို့မရဘူးဟုတ်ကဲ့အခုတက်နေတယ်အဲ့တော့အရင်ဆုံးကျွန်တော်ကျန်ပေးချင်တာကတော့ move on လို့ပြတ်တမ်းမလဲโอเคเนาะဘယ်လိုမျိုးစားရှေ့ဆက်သွားမှာဆိုတဲ့အမျိုးကိုကလင်တာချပေါ့เนาะဥမာအပြင်ဆိုလို့ရှိရင်ငါပေါ်တိုင်းနဲ့တူတူပြန်ပြီးတော့အာစကားပြန်ပြောမယ်အာလူတွေနဲ့ပြန်ပြီးတော့မတယောက်တည်းမျိုးပဲနဲ့လူတွေနဲ့ပြန်ပြီးတော့မဖယ်လို့ရှိလို့လုပ်မယ်ဟာမျိုးလေးပြီးလို့ရှိရင်ဘာနာပါရဲ့အခုလုတ်တဲ့ဟာမျိုးလေးတွေပေါ့เนาะပြန်လုတ်ကြည့်ပါဆိုတော့အဆက်မလုတ်သေးရွေးစော
Good rats in the period, I give you a same period, I give one day, I give you a move along with the regime, a step low labor. I have been saying, Nali Taliban, follow up, a champion. Baby, move on. Go. Move on, but look in it. So I couldn't ask Corey got a little bit. I could get in it, change in it. Piloshin. But to not do Josan, I let you go Josan. Lower me out of the solution. I allow people to need and shadow. Need Adam, Adam, I think it's in the chain for baby table. Piloshin. But look at Left Sony, they name Tongue to do an item on. They wait the chin Nakami, but tomorrow, Sasa, we don't know. They wait in that, not by Yara, Adam, Namaton, or the Nakam, Pusu, water. So, Kuya feeling, emotion, Yan Yiji, so Kua Diao, Kugura, Kugura, holding a question, a question. I take away feeling, and Makong, let the Paka Pio Yadu, the Kalija, the Kazamu Gones with Yoga, or feeling in it, emotion at Duan, Pio, and getting a bamboo. System เนี่ย มา บ่ เนาะကျွန်တော်တို့อ่ะသူပြောရဲ့ရပါရှင်ကျွန်တော်တို့อ่ะဒီ brain ရဲ့လှုပ်ဆောင်မှုอ่ะကျွန်တော်တို့อ่ะကိုယ့်ကိုယ်ဘောเนาะဒီ human behavior အရာကိုယ့်ကိုယ်နှိပ်စက်ရတဲ့ခံစားချက်မျိုးကျွန်တော်တို့ရဲ့ဒီ brain ကကျွန်တော်တို့ကိုယ်တိုင်ကမတီးဘဲနဲ့ကျွန်တော်တို့อ่ะအဲ့ဒါကြီးตายရအဲ့ဒါပြည့်ကျွန်တော်ပြောလောက်ဥစားနေဟုတ်တယ်ဟုတ်တယ်အဲ့လိုตายရနေတက်တယ်အဲ့ဒါကိုလည်းကျွန်တော်တို့ကပြွင့်နေပြောတာတီးတယ်ဒါပေမဲ့အဲ့ဒါကြီးကျွန်တော်တို့ကကြိုက်တယ် ကျွန်တော်ရှင်းတာလို့ပဲနေတက်တာကိုဒီဝါနေတဲ့ဟာမျိုးဆွေးရမဲ့ဟာမျိုးဆိုတော့လွားဆွေးရမဲ့ဟာမျိုးကနေတက်တယ်လို့ကတည်းရှိတယ်မှာအဲ့လိုမျိုးအဲ့လိုမျိုးကြတော့လေဒီမှာအဲ့လိုလူရလေတချင်ကလည်းဒီမှာတခုခုအတန်းခံတခုခုတော့ရှိထားတယ်ပေါ့နော်အဲ့လိုမျိုးနေလည်းရှိတယ်ဒီမှာလက်ခံလည်းရှိတယ်ကိုယ်လည်းခံကြရရင်ဒီမှာအဲ့ဟာအဲ့မှုတွေကိုလည်းကြံ့ရွာဒီမှာဆိုတော့ဟုတ်ပြောမ
ဒီမိန်ရောက်ကြလေးနဲ့မိန်ကလေးနဲ့ပဲမဟုတ်ဘူး။အဲ့ကိုတငယ်ချင်းဟိုဖြစ်သွားတာလား။အဲအတဲကွဲဆိုတာကိုတငယ်ချင်းနဲ့လည်းဖြစ်နိုင်တယ်။ကိုကတငယ်ချင်းဆိုတာကိုချစ်ရတဲ့တငယ်ချင်းနဲ့အဲ့လိုမျိုးနဲ့ဆိုလို့ရှိရင်ဒီလိုဖြစ်နိုင်တယ်။အဲ့ဆိုလို့ရှိရင်ခုနကတော့ဟိုတချင်းနေပေါ့။အဲ့လိုမျိုးတချင်းမျိုးတွေနားထောင်ပြတယ်အဲ့လိုမျိုးရှိရပါဆိုတော့
ya mu ko ani ke sain ya sain ya ta ko lo lo sain sain ya ho de lo ba ko ko ran le mu ko aku stay still lo ni ya de chain so lo le ah pyo ka so chain ma lo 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 ani ko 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 ran mu ko lo ni ne ka ja lo ani ko tai bro lo da mae chana ro ba de ko ko pyo shin sin ko pyo shin sin mae a ya de ko lo phit da po mya de ba so ဒီ ആയി တစ်ခုတည်းမှာပဲမွန်ချက်မနေတော့ဒီမွန်ချက်ဒီကိုယ့်ကိုမွန်ချက်မနေတော့ပဲ ਨੇ ဒီမေ့တဲ့နေရာတွေကိုမေ့ထားလိုက်တယ်ဒီတငယ်ချင်းတွေ ਨੇ တွေ့တယ်ဟောတယောက်တည်းကျွန်တော်ပုံမှန်အားဖြင့်ကျွန်တော်တယောက်တည်းလက်ရှိကတယောက်တည်းနေရာများတဲ့အခါကျတော့တကယ်ကျွန်တော်ဒီစိတ်ထွက်ပေါက်ပေးနိုင်မယ့်အရာမျိုးကိုကျွန်တော်ကလက်ရှိအချိန်ဒီမှာတော့ရှာများတယ်ပေါ့နော်အဲ့ကျွန်တော်စိတ်ကိုတော့ကျွန်တော်အလိုပဲဆက်ပြီးတော့ move on ตัวอันนี้เหมือนเนาะจนเราก็ติดลงไปตัวนี้แล้วก็เสร็จแล้วครับกุดิตากุดิตาอจีโดโหลดาเปล่าๆเกมหมดเลยหมดแต่ใต้พิษสงฆ์อยู่มุ่งหมดเลยกุดิตาเนี่ยกุดิตาเนี่ยมาเอาแค่ได้พาเลยเนาะวันนี้ไอ้อย่างนี้เราก็ยืนเลยอ่ะเนาะวันนี้อูวันนี้อูวันนี้อูสรว่าเดี๋ยวมาปี้ๆดีเนาะไอ้อย่างนี้ไอ้อย่างนี้ไอ้ตองจบแทบไปเลยไอ้ตองมองจนไหนเลยเออมองจนโอเคชีตาดีเนี่ยจนไหนเลยจ้าညီလေးတွေညီမလေးတွေကိုဘောနော်အကြီးတယောက်အနေနဲ့နည်းနည်းလေးပြောပြပါဘယ်လိုဒီဟိုဟာဘောသူ့ဘက်တော့ဝိုင်းဆိုင်ရတယ်ဘယ်လိုထည့်ပြောလို့လဲရဟောမူကောင်လောက်ကကိစ္စကဟုတ်တယ်ဟောအဲ့ဒါကြတယောက်နဲ့တယောက်မတူဘူးကွာခုနညီလေးပြောတာက तू က accept လုပ်အောင်ဘောလက်ခံဟိုဒီရအဲ့ဒါလည်းဒါမဲ့တယောက်နဲ့တယောက်မတူပေမဲ့လည်းဒီမှာသွားတူနေတဲ့အရာတော့ရှိတယ်ဘောနော်ဟို accept လုပ်ရမယ့်ဟာမျိုးဟိုကကျွန်တော်ကြတော့ဘယ်လိုလဲဆိုတော့ဒီမှာအာဖျားနဲ့အချိန်ယူလိုက်တာကွာအာမနေ့ပြောရမယ်ဖះရနဲ့အချိန်ယူရတယ်ဘာကြဖြစ်လာလဲပေါ့နော်အာဒါပေမဲ့ဖះကအဖြေတစ်ခုပြပြတဲ့ခါကျတော့လက်ခံလိုက်တယ်ပါဆိုတော့အတိတ်ပဲတတ်တူတော့ပေါ့နော်အဆက်လုပ်တဲ့ဟာတော့ဖះအကောင်းဆုံးပြင်ဆင်ပေးရမယ်ဆိုတော့ရုပ်ကြည့်တယ်ကွာဒါကဖះအလိုတော်မရှိလို့သူထက်သွားတယ်ဆိုတဲ့အရာမျိုးကကိုကလက်ခံလိုက်တဲ့ခါကျတော့ဒါအဆင်ပြေသွားတာပါအဲ့လိုမျိုးပေါ့ဟိုတိတ်ရတော့ထူတော့မရှိဘူးဒါပေမဲ့ဒီမှာဖះကိုလောကဟိုအဲ့ချိန်မှာကျတော့ဖះကိုလောကဘယ်လိုလဲစကားပြောရကွာဖះနဲ့လောကစကားပြောနေတဲ့အဲ့ချိန်မှာဖះကတခုခုတော့တရားနဲ့ရောက်ပြန်ပြီးတော့ဘာလဲတုတ်ပြန်ရေးတော့မတူပါတော့အဲကျွန်တော်ကျတော့တုတ်ပြန်တော့ဒါကဟိုဘယ်လိုလဲဟိုပြောမယ်ဆိုရင်သူဒီတုန်းကနံပါတ်1ပြုတ်ထားခဲ့လေအာဥမာနံပါတ်1ကတူလာငါလာပေါ့နော်ဖះအဲ့ဆိုတော့အဖြေရချင်းတယ်ကွာဒီမှာဖះမဟုတ်ဘူးဆိုတော့ဟုတ်တယ်လေနော်ဖះမဟုတ်ဆိုတော့ကိုကတည်တယ်လေဆိုတော့ဩငါသူ့နံပါတ်1အရာခုနညီလေးပြောလို့ကွာဒီမှာအရာအလုံးသူ့ပုံအောင်ခက်တယ်ကွာအဲ့ပုံစံခါကြတော့ဒီမှာဖះအဲ့ဆိုရင်မားနေတာပေါ့နော်နံပါတ်1ငါ့ကိုထားရမယ်ဆိုရမျိုးပါဒါကိုဖះထယ်လဲတဲ့ခါကျတော့ကိုကလည်းဩဟုတ်တယ်ဆိုရရမျိုးကိုကလည်းခံလိုက်တယ်แต่คันเนี่ยเนี่ยนอกไปอึนดีตัวป่ะเนาะไอ้นี่ก็เว้ยแต่แม้จุมาโหคุณน่ะเปียวโหลดีล้วนน่ะซวยแล้วจ้ะเนาะตะดูนี่มาสั่นหอกคันยายกูคันยายใช้ก็ถัดตาแล้วมาจ้ะโหตอนนี้มายောက်ในเฉยมาแหละเอ่อนี่ในเฉยมาแหละทีนี้ตูคันยายเลยตองโหติดไปออกมาถ่ายไปแล้วกูโฟนนี่จี้สาเลยยีๆบ่นี่ไม่ป่าวเนาะล้วนซวยได้หาสิตริยาได้หาสิแต่แม้อุติยาแม่เลยป่ะเออเลิกษาไม่ชื่อกว่าเป็นเนี่ยปุตุဘယ်လိုမှမကြည့်ရဘူးအဲလောကဥတီရမဲ့ကွာဆိုတော့ဒါကလူရဲ့ဟိုဖျားထက်လာတဲ့ဒါကကိုကိုရန်ကကြိုက်နေတယ်ဒါမရှိဘူးဆိုတော့ရောက်ချင်ရောက်ပေါ့ရောက်ချင်ရောက်ကွာတရိယကွာဥမာတဘာဝတဘာဝစုခင်းလေးတစ်ခုကိုကြည့်လိုက်ရကွာညနေစည်းစံရေးနေဝင်နေချိန်မှာအာဆရကွာလူကြီးကပြန်ဆက်သူကကိုဒီမှာလွားဆွေးတယ်လို့ဒီမှာတရိယလေးပုံမှာဟိုမှာမတည့်လူတရားကအမှပြင်းနေတာလို့ထိုင်တာအဲ့လိုဆိုပြီးဘလောက်အဲ့လိုစိတ်ကူမျိုးမျိုးဟာဒီတင်းမှာကဒီမှာ image ကပေါ်လာတယ်ကွာဆိုတော့ဒီမှာဒါကဒီအတဲကွင်းနေမှာဆိုင်တော့ဒါညာဒါတနည်းပြောရမယ်အမှုပညာဆက်တဲ့နေလုံးကအခုကိုနေဖီးတာကိုကကိုနေကောင်းနေတာကွာဒီမှာအဲ့လိုဆိုတော့ကိုနေသားပြောတာကိုလို့ရှင်အဓိကတော့နမှုမလုပ်မယ်ဆိုရင်ဒီကတော့ဖះနဲ့အရင်ချိန်ကြီးပေါ့နော်ဖះကနေပြီးတော့မှပြောရဲဆိုတော့အဲ့ဒီအရာကိုကျွန်တော်တို့ကလက်ခံနိုင်တာလေအဲလိုလက်ခံနိုင်တဲ့အချိန်ရောက်လို့ရှင်ကျွန်တော်တို့အဆင်ပြေဒီမဲ့ကျွန်တော်တို့စိတ်ချမ်းသာစေမဲ့အရာလေးတွေပျော်ရွှင်စေမဲ့အရာလေးတွေကြိုးစားပြီးလုပ်ဖို့အဲလိုလုပ်လို့ရှင်အချိန်တစ်ခုရောက်သွားလို့ရှင်အဆင်ပြေလာလိမ့်မယ်ပေါ့နော်အဲလိုသဘောမျိုးပါပဲကျွန်တော်ဆရာကိုအတောင်းတော့နော်ဖះဆရာအဓိကကဖះဆရာပါပဲကျန်တဲ့ဟာဖះသူ့အတူလုတ်သွားလိမ့်မယ်လုတ်သွားလိမ့်မယ်ဆိုတော့ဖះနဲ့ချိန်သွားပြီးတော့မှအဆက်လုပ်နိုင်အောင်ကြိုးစားကြပါအဲဒါပဲပေါ့နော်ချက်ကြတော့က
Okay, so okay, so la. Okay, ทีนี้ถ้าตะหลอกไปเนี่ยนาดา3คู่ไปไม่ลงเนี่ยอย่าชื่อไปเออมันก็ตอไปเลยอ่ะจ้ะมันโอเคเจ๊งตินเนี่ยตาไปไล่ไปไปตาไปไล่ไปตะคุณนี่ตาไปลงเสร็จแล้วล่ะดิကျွန်တော်အခုဒီညီကလေးနဲ့ပေါ့နော်နောက်ပိုင်းကျရင်လည်းတခြားအရာမျိုးတွေစိတ်ဝင်စားစရာကောင်းတဲ့အရာမျိုးကိုလည်းတင်ဆက်အောင်ပါပေါ့နော်ကဲပါနောက် episode ကျရင်ပါလေကင်းပါလေကင်းစကားပြောတဲ့ပါလေရန်နေပါလေ stay time with the group ပါကညောအေးစားရလာလေမြန်မာ surprise okay เนาะအားလုံးကျေးဇူးတင်ပါတယ် okay bye God bless you guys.